မြန်မာနဲ့တခြားနိုင်ငံဆစ်ဖြစ်တော့မယ်ဆိုတာဟုတ်လားလေ။ဘာတွေဘာတွေတခြားနိုင်ငံဘယ်နိုင်ငံနဲ့ဆစ်ဖြစ်မယ်လို့ဘာတွေကြားနေ။ဘယ်ရကြားနေ။ထို့အောင်အောင်ရည်ရည်စဉ်းစားစမ်းပါ။မြန်မာနိုင်ငံနဲ့ဘယ်နိုင်ငံနဲ့ဆစ်ဖြစ်မှာ။မြန်မာနိုင်ငံနဲ့ဘယ်နိုင်ငံမှမဆစ်မဖြစ်ဘူး။နောက်တစ်ခါကျရင်ကျွန်တော်တို့ရဲ့အုံနောက်ကလည်းလေ။ဟိုကြောင်နာလားဘာလားညာလားတော့မသိဘူးနော်။ပြည်တွင်းစစ်ကိုပဲအအောင်ဆိုင်စမ်းပါ။နောက်ပြည်တွင်းစစ်ကိုပဲအအောင်ဆိုင်။နော်။ဟုတ်ပြီလားပေါက်ကြက်80ဟာလေရှောက်ကြည့်ပြီးတော့မှဘာတွေအုံနောက်တွေကြောင်နေတာလဲเนาะပေါက်ကြက်80ဘယ်ကနေပြီးတော့မှတက်လာမှန်းလည်းမသိမြန်မာနိုင်ငံနဲ့တခြားနိုင်ငံဆစ်ဖြစ်မယ်ဆိုတော့ BBC ရကြင်ညာလား VOE ရကြင်ညာသလား IFU မှာကြင်ညာသလားဘယ်သတင်းဌာနကြင်ညာသလဲเนาะတကယ်မီဒီယာကြီးတွေကြင်ညာသလားအဲ့ဒါတွေကြည့်လေအဲ့ဒါတွေတောင်မှဘာမှတော့မတက်လာပဲနဲ့ခင်ဗျားတို့ကဘယ်ကနေပြီးတော့မှဘလို့လဲ။ဟာကြလို့ရှင်ခင်ဗျားတို့ကလည်းတကယ်နော်မမှတ်ဘူးနော်စကားစာရဲ့စိုက်ဝါသတင်းတွေအောက်မှာပဲရောက်နေကြတယ်။နော်။မင်္ဂလာပါ။ဒါ Facebook မှာတော့အယောက်40တက်လာတယ်။44ယောက်တက်လာတယ်။အဲဒါကျွန်တော်တို့ဒီမှာအဲ TikTok မှာကတော့ဟိုပါပေါ့ဘယ်နှယောက်ရှိတယ်လဲဆိုလို့ရှင်အယောက်100ရှိပါတယ်။နော်အယောက်100ရှိပါတယ်။မင်္ဂလာပါ။ဟုတ်ကဲ့။အယောက်100ရှိတယ်။နောက်အယောက်တရားရှိရဲ့တော့ဒီဘက်ဘက်မှာလဲFacebook မှာကတော့53ယောက်ရှိပါတယ်မဲအောင်နဲ့ကိုမဲအောင်နဲ့မဲအောင်သူဘယ်ရလဲမသိဘူးဒါပြီး join မင်္ဂလာပါကိုကြီးရဲ့မင်္ဂလာပါအဲ့ကျွန်တော်တို့ဒီຫນွေဦးဒေါ်လိုင်းရဲ့ NCA နောက်ကို line နေသလား NCA နောက်ကို live ဖို့အတွက်ຫນွေဦးဒေါ်လိုင်းလောက်ခဲ့တာလားအဲ့ဒါလေးဒါကျွန်တော်တို့နည်းနည်းစကားလေးအစကျွန်တော်တို့ပြန်ပြီးပြောမယ်နွေဦးတော်လိုင်းကြီးကနွေဦးတော်လိုင်းကြီးကဘာကြောင့်နွေဦးတော်လိုင်းကြီးဖြစ်တာလဲဘာကြောင့်နွေဦးတော်လိုင်းကြီးဖြစ်တာလဲနွေဦးတော်လိုင်းဖြစ်လာခြင်းအကြောင်းတရားကတော့အဲပြည်သူလူထုပေါ်မှာမတရားသဖြင့်အနိုင်ကျင့်တဲ့ဒီစက္ကစအတိုင်းဝန်းကိုပေးရှားဖို့အတွက်ဖြစ်တယ်မြန်မာနိုင်ငံမှာအုပ်ချုပ်နေတာပြည်သူလူထုကိုအုပ်ချုပ်နေတာတိုင်းရင်းသားတွေကိုအုပ်ချုပ်နေတာဘယ်သူလို့ထင်လဲဘယ်သူလို့ထင်လဲမြန်မာနိုင်ငံမှာပြည်သူလူထုကိုအုပ်ချုပ်နေတာဘယ်သူတွေလို့ထင်လဲဘသူတွေလို့ထင်လဲဘသူတွေလို့ထင်လဲလို့မြန်မာနိုင်ငံမှာပြည်သူလူထုနဲ့တိုင်းသားတွေကိုအုပ်ချုပ်ပြီးတော့မှချဲလဲနေတာဘသူတွေလို့ထင်လဲဘသူတွေလို့ထင်လဲဘသူတွေလို့ထင်လဲမြန်မာနိုင်ငံမှာတိုင်းသားတွေနဲ့စကားဆအ sorry တိုင်းသားတွေနဲ့ပြည်သူလူထုကိုအုပ်ချုပ်နေတာဘသူလို့ထင်လဲတထုံရပါတဲ့တထုံရပါတဲ့ကျွန်တော်တို့သဘာဝကြကြစဉ်းစားရအောင်မြန်မာနိုင်ငံမှာတိုင်းသားတွေနဲ့ပြည်သူလူထုကိုအုပ်ချုပ်ချဲလဲနေတာဘသူတွေလဲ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 လို့အကြမ်းမစစ်ကောင်စီရဲ့အတိုင်းဝိုင်းကနိုင်ငံရေးကိုပြည်သူလူထုတွေးသွားမှာသူစိုးရိမ်တယ်အကြမ်းမစစ်ကောင်စီအတိုင်းဝိုင်းကနိုင်ငံရေးကိုပြည်သူလူထုတွေးခေါ်လာမှာစိုးရိမ်တယ်နိုင်ငံရေးကိုပြည်သူလူထုဝင်ပါလာမှာစိုးရိမ်တယ်နိုင်ငံရေးကိုတိုင်းသားတွေဝင်ပါလာမှာသူတို့စိုးရိမ်တယ်နော်မြန်မာနိုင်ငံမှာကိုဆန္ဒကျွန်တော်မိတဲ့မိကုန်းလေးကရိုးရိုးလေးရှင်းရှင်းလေးမြန်မာနိုင်ငံကဘသူတွေအုပ်ချုပ်နေတယ်လဲဘသူတွေချဲလဲနေတယ်လဲရည်တယ်နော်ရည်တဲ့သူတွေအားလုံးကအဲ့ဒါစကားစာရဲ့ဂျုံနေပဲရည်တာရည်တဲ့သူတွေကစကားစာရဲ့ဂျုံနေပဲဘာကြောက်လဲဆိုဒီကျွန်တော်အခုပြောတဲ့ live ကိုအာရေမောပြီးလာကြည့်ရဲ့ကောင်းတယ်တတ်လုံးစကားစာရဲ့လက်အောက်မှာဂျုံလုံးမဲ့လူတွေကရည်တာဟာတိုက်တာကျွန်တော်မှကျွန်တော်ကစကားလုံးတွေအများကြီးရှိတယ်နော်လမ်းကြောင်းမှန်မှန်သွားနေတဲ့လူတွေမှာစကားတခွန်းပြောလိုက်ခင်ဗျားတို့နားတယ်ကျွန်တော်စကားတွေကဓာတ်လိုပဲထက်တယ်အခုခင်ဗျားတို့ကျွန်တော်ရဲ့ live ကိုလာကြည့်တယ်တစ်ခါပဲပြောလိုက်တယ်မင်းတို့မြန်မာနိုင်ငံရေးပြည်သူအရေးနဲ့ပတ်သက်ပြီးပြောဆိုမှုမင်းတို့လာကြည့်တယ်ဆိုလို့ရှိရင်တော့မင်းတို့စကားဆိုင်ရဲ့လက်အောက်မှာတသက်လုံးကျွန့်ခံမှုအတွက်ဆုံးမြတ်တာလို့မင်းတို့ရည်တာနိုင်ငံတနိုင်ငံမှာအာဏာအမြင့်ဆုံးကပြည်သူလူထုအဲ့ဒါမသိတာလားမသိချင်ရောက်ဆောင်တာလားအမေတို့ရည်ရဲသူတွေလာကြည့်လိုက်ထိုင်းနိုင်ငံတို့ဘာလို့အမိုက်လမ်းပေါ်မှာကြာလို့ရှင်ပြည်သူပြောရင်ပြန်ကောက်ရတယ်ပြည်သူပြောရင်ပြန်ကောက်ရတယ်မင်းတို့ရည်တဲ့ကောင်တွေမင်းတို့ဘာအဆင်ရှိလဲဟမ်မင်းတို့ရည်ပဲရည်တတ်တာမင်းတို့ပြောလို့ရှင်ဘယ်သူကနားထောင်တယ်လဲဟမ်ဘယ်သူကပြောနားထောင်တယ်လဲလို့ဘယ်သူကမင်းတို့အခုငားရဲ့လိုက်မှာမင်းတို့လာကြည့်တယ်မင်းတို့လမ်းပေါ်ထွက်လာမင်းတို့ပြောစကားကသူမှနားမထောင်ဘူးမင်းတို့စကားစားရဲ့လက်အောက်ကကောင်တွေဆိုရင်ပူတော့ကြိုက်သေးတယ်လမ်းပေါ်ထွက်တာနဲ့သေးပြီဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားမင်းတို့အခုငါဒီ live ကိုလာကြည့်နေတဲ့ကောင်လေးမင်းတို့တတိရှိလမ်းမတော်ထွက်လေမင်းတို့တေပြီပြီးတော့ကြိတ်မှာ
别弄安那些了，别多安那些了，说来对边。好了吗？不啦？好了吗？不啦？别弄那么多了呢，别弄啥干啥不啦？熬干肚里对啦。来不一三多少哩？他们叫三多哩？对啦吗？对不啦？别弄啥干啥啦？我讲的，西南的啷个来过？那西的啦，西来嘞？哎，西他们叫三嘛？对啦嘞？没弄呗？来不一三嘛？对啦嘞？没弄呗？没弄西给嘞？讲的对啦喏？哈带给嘞？讲的对啦喏？比都溜溜啊，天带给嘞？讲的对啦喏？好难吗？不啦？西南的啦没弄？阿罗西嘞？讲的呗？新鲜的对哇啦？比都溜溜啊，天带嘞？讲的，大爷那里啊，天带嘞？讲的？比都溜溜啊，没天买的溜嘞？讲的？没弄带的哇啦？新鲜的，是嘞？喏，他妈，今朝飞步嘛，要那样那才行，太邪哇！太邪多！哎，那等下来，对了，搞完事的了，好吧？喏，那种人人人呢，比都路路过，一天等下对的多了。那种庙里嘛，那种啥个啥也招待你，你也得了。庙里嘛，啥个啥也招待你，你也得了。啊？庙里嘛，那种的，好啦。他们三年的年牙提过，蔬菜出红红，这多少嘛没得了。没有他们三年的钱嘛，没有啥个啥玩闹都玩闹大的庙里嘛的，而且有木也哎嘛呗，没有台湾的他们三年的钱嘛呗，蔬菜出红红，红烧哇的，嘛没得不啦，嘛没得不啦。没有到家啥家里的，哎的啥到玩一条，蔬菜出红红，这多少嘛没得不啦？啊？嘛没得不啦？把别路别路路路啊，没路接的了，对啦，没路别路路路多，啊，就没西路没路接的，单边多啊，就没西路接的，南阳多啊，就没西路接的，没路啥个啥八个路的，给给别人嘛拉不着你的，给别人多把就接住第二路过来，啊，把接住第二西嘞，给人别路路路别你啊嘞，咋呗？给人别路路路别你啊嘞，给人别路路路相对你啊嘞。我这嘛喏，我多道理的哩，我多来点。我这嘛没喽，没喽啥个啥的，老么老不，好玩好玩呢。没喽啊酒嘞，跟人比呢嘛，没喽啥个啥的啊酒嘞。个前个样跟人吃爸妈摸一着看一下嘛酒嘞，你妈那个嘛酒是个啥个啥？啊来看啦，来看啦，你妈那个嘛酒是个啥个啥？啊来看的啦，来看嘛的啦。米巴比对面，你妈那个嘛猪，是个啥个啥？阿姨在哪么楼呢？你妈那个嘛猪，是个啥个啥？不就奥山，到南地的，米边地的，落来一下哦，落北大地。到南地的嘛，米尼亚的个老娃子欧普啦，啊？俺家地大的块嘛，雷亚米的个对木耳朵，不就奥山落来一下哦，落北给他了。不叫什么，当然地大嘛嘞，米么酒。不叫啥，但那地大的嘛嘞，米么酒。没有啥干啥，没有吃亏的呢，没有苦力的，大人。米的、虾的，哎，你我来酒不了嘛，来等他啦。吃的个吃的呢，你嘞？但那吃的的垃圾，都年来都没了。比如卤肉也，等于我们闹小工，都他妈的吃不起的，妈的伢佬搞关门烧烤嘛，直接吃呗。在那度年呢度年嘞，没有阿家么是搞事呀？没有啥干啥的呀？六八万了呢，把张六八万了嘞，对啦？没有啥干啥呢？没有阿家么是搞事的个，欧洲你那的，第二个名呢？第二个名呢？噶没有啥干啥欧洲你嘞？第二个名呢？第二个名呢？第二个名呢？话的不？比如表么嘞？第二个名呢？克罗尼的。阿米阿吉呗，你妈那个嘛是的，那啥个啥，没弄搞呢，好给没个啦哇，哎呦没弄搞呢呀，哎的，克罗尼的那啥个啥呢的，没买二手啦，好点俺都比的六六二手嘛，阿达来看呢，马达没得样子的，没俺都没拿的，俺都少块的，得加马达，俺都没拿马达，你妈那个俺都比的六六二手嘛，哎啦对窗买那是干别的，没弄啥个啥嘛二手呀，比的六六二手啊。买啥了？
ဘိုးချုပ်အောက်ဆန်းကပြည်သူလူထုနဲ့တိုင်းသားတွေကိုအင်အားရှိဖို့အတွက်ပဲလွတ်လပ်ရေးလုပ်ပေးခဲ့တာ။ကရင်ပြည်နယ်ကျူးဖို့အတွက်မလုပ်ခဲ့ဘူး။နော်။ကြားလား။မင်းတို့စကားစားကျူးအစ်စ်ကျူးအစ်စ်ကျူးကျော်အစ်စ်နော်ကျူးကျော်အစ်စ်မင်းတို့စကားစားကျူးအစ်စ်ကြားလားမင်းတို့စကားစားကချင်ပြည်နယ်မှာပိုင်တဲ့နေရာရှိလားကချင်ပြည်နယ်ကိုမင်းတို့ပိုင်တယ်လို့မင်းတို့ထင်နေတယ်လားကချင်ပြည်နယ်ကိုဘယ်သူပိုင်တာလဲကဲကချင်ပြည်ကိုဘယ်သူပိုင်တာလဲပြောကရင်ပြည်ကိုဘယ်သူပိုင်တာလဲကရားမြို့ကိုဘယ်သူပိုင်တာလဲရေးလေရေးကရင်ပြည်ကိုဘယ်သူပိုင်တာလဲကချင်ပြည်ကိုဘယ်သူပိုင်တာလဲချင်းပြည်နယ်ကိုဘယ်သူပိုင်တာလဲမင်းတို့ DSA ចောင်းစင်းနေဒေါ်စိတ်အေးចောင်းသားတွေရေးလေဘာမင်းပိုင်တယ်လေဘာမင်းပိုင်တယ်လေမင်းအောင်လဲမင်းအောင်လဲဘယ်သူကမင်းတင်ထားလို့လဲမင်းအောင်လဲဘယ်သူမင်းတင်ထားလို့လဲကြက်မပြည့်တကြက်မပြည့်အုံနောက်တွေသာစောက်ယူတွေစောက်တင်တာမင်းအောင်လဲဘယ်သူကမင်းတင်ထားလို့လဲမင်းအောင်လဲစစ်သားလေမင်းမသိဘူးလားမင်းအောင်လဲစစ်သားမင်းအောင်လဲစစ်သားစိုးဝင်စစ်သားစစ်သားစစ်သားလို့လို့လို့ဘသူကမင်းတို့မင်းတင်လို့လဲဟမ်စောက်ယူတဲ့ထမင်းလို့ဟင်းလို့ယူတာမင်းတို့အရနေကျင်တယ်ဆိုခွေးနေရသွားနေခွေးတော့မှမင်းတို့တက်အဆင်မြင့်တယ်ကြားလားမင်းအောင်လိုက်စစ်သားကနေတက်လာတာလေမင်းတို့မသိတော့ဘူးလားအဲ့ဒီစစ်သားတော့မှတရုတ်ကွန်မြူနီလာအောက်ခံနေရရှာလာအောက်ခံနေအဲ့ဒီဘောကနေတက်လာတာကြားလားဘယ်ဥပါပေါက်လို့ဘလို့ဖြစ်လာမှန်းမသိတဲ့ကောင်းနေရဝင်းအာမချောင်းနေမင်းတို့ပြည်သူကမွေးတဲ့ကောင်းနေမဟုတ်ဘူးနော်မင်းတို့ပြည်သူကမွေးတဲ့ကောင်းနေမဟုတ်ဘူးအဲ့တော့မင်းတို့ fair trade democracy ရကြင်တယ်ဆိုလို့ရှိရင်တော့တမိုင်းနေအကုန်ပြန်ရှင်းရမယ်တမိုင်းဖုံးထားလို့မရနော်ဘ ෝජ ောအောင်ဆန်းချမှတ်ထားတဲ့လမ်းစဉ်တွေအကုန်ပြန်လိုက်ရမယ်။ကြားလားရဲဘော်၃ချိတ်ဘလို့ဖွဲ့စည်းခဲ့တယ်ဆိုတဲ့လမ်းစဉ်တွေအကုန်ပြန်ပြီးတော့မှရှင်းလင်းအကုန်ပြန်တော့ရမယ်။မင်းတို့ရှင်းရလားလိမ့်ပြတော့ရှင်းရလားဒါပဲ။ကဲမင်းအောင်လိုက်လာတာဘလောက်ရလဲရေးခဲ့။ကဲအောက်ပါလာပြီးအားချောင်းနေတဲ့မင်းတို့စစ်ခွေးတွေဘောမတွေမင်းအောင်လိုက်လာတာဘလောက်ရလဲရေးခဲ့။အဲ့ဒီလိုက်ဟိုတရက်ကကျွန်တော်ဖြုတ်ချလိုက်တယ်အခုပြန်ပြောမယ်နော်။မင်းအောင်လိုက်လာတာဒီတစ်ခါမှမဖြုတ်ချအောင်မင်းအောင်လိုက်လာတာဘလောက်ရလဲရေးခဲ့မင်းအောင်လိုက်လာတာဘလောက်ရလဲရေးခဲ့ Facebook မှာပြည်သူ480ကြည့်နေတယ် share သွား480နဲ့တယောက်ရှိတယ် Facebook မှာ480နဲ့တယောက်ရှိတယ်ပြည်သူတွေ share သွားပါ480ရှိတယ် share သွားဒီ live ကို share ပြီးနော် Facebook မှာမင်းအောင်လိုက်လာတာဘလောက်ရှိလဲရေးလေမင်းအောင်လိုက်လာတာဘလောက်ရှိလဲလို့မယောင်လိုင်းရဲ့ရက်လက်အောက်မှာကျုံခံနေကြတဲ့ကောင်လေးမယောင်လိုင်းလာတာတလားလာတာဘလောက်ရလဲရေးခဲ့ရေးခဲ့မင်းတို့လိုက်ပြလုံနေဆိုရေးခဲ့မယောင်လိုင်းရဲ့တလားလာတာဘလောက်ရှိလဲစိုးဝင်းရဲ့တလားလာတာဘလောက်ရှိလဲရေးခဲ့ငါမေးနေတာမယောင်လိုင်းလာတာမေးနေတာမေးတော့ဖြေတတိရှင်ဖြေလိုက်ပြလုံရင်ဖြေဖြေရင်ဖြေမယောင်လိုင်းရဲ့လာတာဘလောက်ရှိလဲမဲအောင်လိုက်လာတာဘလောက်ရှိလဲစိုးဝင်းလာတာဘလောက်ရှိလဲပြည်တိုင်းလာတာဘလောက်ရှိလဲဖြေဖြေရလားဖြေရလားလိုက်ပြလုံရင်ဖြေလေမင်းတို့ဘာဖြစ်လို့မဖြေရလဲမင်းတို့စကားစပတ်ကလူတွေမဲအောင်လိုက်လာတာဘလောက်ရှိလဲစိုးဝင်းလာတာဘလောက်ရှိလဲတန်းရွှေလာတာဘလောက်ရှိလဲဟမ်တန်းရွှေပြင်စင်ဘလောက်လဲတန်းရွှေရဲ့တလားပင်စင်ဘလောက်လဲတန်းရွှေရဲ့ပင်စင်တလားဘလောက်ရှိလဲတန်းရွှေရဲ့ပင်စင်တိမ့်စင်ရဲ့ပင်စင်တလားဘလောက်ရှိလဲတိမ့်စင်ရဲ့ပင်စင်တလားဘလောက်ရှိလဲလို့တိမ့်စင်ရဲ့ပင်စင်တလားဘလောက်ရှိလဲတန်းရွှေရဲ့ပင်စင်တိမ့်စင်ရဲ့ပင်စင်ဟမ်ဘိုးချောင်းဆိုင်ရဲ့ပင်စင်ဘိုးချောင်းဆိုင်ရဲ့လာသာဘလောက်ရှိလဲရေးခဲ့
ဟမ်ဘိုးကျောင်းအောင်ဆိုင်ရဲ့လာစာရေးခဲ့ဘိုးကျောင်းအောင်ဆိုင်ရဲ့ပင်စင်ရေးခဲ့လောက်ရှိလဲလို့မင်းတို့လိုက်ကြလုံးလားငါပြောပြမယ်နိုင်ငံတော့တတိုင်းပြည်လုံးကတမိုးထားတဲ့ဘိုးကျောင်းအောင်ဆိုင်ကိုတတ်တာမင်းတို့နော်တိုင်းပြည်လုံးမှာရှိနေတဲ့တတိုင်းပြည်လုံးတောင်မော်ဒေသမြေပြန်ဒေသလေးစားရတဲ့ဘိုးကျောက်အောင်ဆန်းကိုတတ်ခဲ့တာမင်းတို့တတ်တာမင်းတို့စကားစတတ်တာတေချာပြန်စဉ်းစားကြည့်တရရိပ်ပြန်စဉ်းစားကြည့်ဘိုးကျောက်အောင်ဆန်းကိုတတ်တာမင်းတို့ဘိုးကျောက်အောင်ဆန်းလက်နဲ့ရေးတဲ့တမိုင်းကိုဖြတ်တာမင်းတို့စကားစနဲ့ခရုံးနေတယ် မင်းတို့ပြောရလားအလိုမျိုးပြောရလားဒါဒီမိုကရေစီပြည်သူပြောရတယ်ပြည်သူကပြောရတယ်မင်းတို့ပြောရလားမင်းတို့မင်းအောင်လိုင်းရဲ့လက်အောက်မှာရှိနေတဲ့ကောင်တွေပြောရလားဒီလိုမျိုးဟမ်မင်းတို့တိုင်းမှုတွေဗိုလ်ချုပ်တွေပြောရလားဒီစကားပြောရလားပြောရလားလို့မင်းတို့တိုင်းမှုတွေဗိုလ်ချုပ်တွေပြောရလားဒီစကားဗိုလ်ချုပ်အောင်ဆောင်တတ်ခဲ့တာမင်းတို့စကားစားလူတွေပဲ ဘိုးကျောင်းအောင်ဆန်းရေးခဲ့တဲ့တမိုင်းကိုတတ်ခဲ့တာလဲမင်းတို့ပဲစကားစားလူတွေပဲပြောရင်လာတာမျိုးတတ္တိရှိရှိလိုက်ပြလုံးစွာနဲ့မင်းတို့ဘိုးချုပ်တွေတိုင်းမှုတွေအပွင့်အခက်လက်တွေလာချိုင်းတွေလာလာပဲ့တွေယူထားတဲ့ကောင်တွေပြောရဲလားဘိုးကျောင်းအောင်ဆန်းတတ်ခဲ့တာမင်းတို့ဘိုးကျောင်းအောင်ဆန်းတမိုင်းကိုဖြောက်ခဲ့တာမင်းတို့မင်းတို့ ငါကမေးပြီလေဘိုးကျောင်းအောင်ဆန်းလာတာဘယ်လောက်ရှိလဲဟမ်ငါ့ကိုပြန်ပြီးမေးခွန်းမထုတ်နဲ့ပြည်သူကမင်းတို့ပြန်မေးတာပြည်သူကမင်းတို့စစ်ခွေးကိုပြန်မေးတာပါးရပြီးပြန်သင်မေးတာကြားလားပြည်သူပြန်သင်ပေးနေတဲ့စကားကိုမင်းတို့ပြန်လာတော့ကြားလားခေတ်ကပြည်သူအုပ်ချုပ်တဲ့ခင်တော့မင်းတို့စစ်ခွေးတွေဘောမှနေမတိတဲ့ဟာတွေပြည်သူပြန်သင်မေးနေတာ အောက်မှာတေးတေးကြာကြာနားတော့မဟောင်းနဲ့မင်းတို့မတိတဲ့အရာတွေအားလုံးကတော့ပြန်ချပြတာလားမင်းတို့ကစစ်တပ်ထဲဝင်တာပြည်သူကိုချစ်လို့ဝင်တာမှမဟုတ်တာမင်းတို့စကားစပကကောင်တွေစစ်တပ်ထဲဝင်တာပြည်သူကိုချစ်လို့မဟုတ်ဘူးတိုင်းသားတွေကိုတံမိုးထားလို့မဟုတ်ဘူးမင်းတို့အလကားအချိုးအချောင်လေးရလို့မိအခွန်မဆောင်ရလို့ရေးအခွန်မဆောင်ရလို့လိုင်းငန်းအလကားရလို့စင်မျိုးဆယ်ပေါင်းအလကားဆိုက်စားရလို့မင်းတို့ကောင်တွေက မင်းတို့စကားစစစ်တက်တဲ့ဝင်ပြီးတော့မှလူပါဝင်ဝါနေကြတာမင်းတို့တိုင်းပြည်နဲ့ပြည်သူလူထုနဲ့တိုင်းသားတွေကိုမင်းတို့ချစ်လို့တောင်းမထားလို့မင်းတို့ဟိုဘယ်လိုပြောမလဲဒီဟိုဝင်ပြီးတော့မှမင်းတို့တာဝန်ထမ်းဆောင်တာမဟုတ်ဘူးမင်းတို့အချိုးအချောင်းလေးရလို့နော် Facebook မှာအယောက်689ကျော်ကြည့်နေတယ်တစ်တော့မှာအယောက်189ကျော်ကြားလားဒီအကြောင်းတရားတွေတခါတည်းဟို YouTube ပေါ်တည်သွားလိမ့်မယ်တမိုင်းချန်မဲ့ live ပဲဒီ live ကဒါပြောပြပြီးတာအဲ့တော့မင်းတို့ကတိုင်းမီတာဝန်ထမ်းဆောင်တယ်မင်းတို့လာလေ့လာကြည့်မင်းတို့စကားစစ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 
ဆိုဝင်လာတာဘလောက်ရှိလဲဆိုမိတာလည်းမင်းတို့မဖြစ်ရဲဘူးဘယ်ဖြစ်ရဲမလဲမင်းတို့လက်ပြမှာမလုံးလားဘယ်ဖြစ်ရဲမလဲမင်းတို့မင်းအောင်လိုက်ဆိုတာချင်းနေချင်းကောင်းမင်းအောင်လာဆိုဝင်လည်းချင်းကောင်းမယ်မင်းတို့စကားစပတ်ကဘုံချုပ်တွေတိုက်မှုတွေအကုန်ချင်းကောင်းမယ်ငါပြောပြအောင်တိုင်းတာဘုံချုပ်တွေလာလာလိမ့်လာကြည့်တိုင်းတာဘုံချုပ်တွေမှာလာစာမရှိဘူးတိုင်းသားဘိုလ်ချုပ်တွေမှာလာစားမရှိဘူးကချင်တိုင်းသားလည်းကချင်တိုင်းသားဘိုလ်ချုပ်လာစားဘလောက်ရလဲသွန်ပေးမရှိဘူးကချင်တိုင်းသားဘိုလ်ချုပ်လာစားမရှိဘူးချင်းတိုင်းသားဘိုလ်ချုပ်လာစားမရှိဘူးရှမ်းတိုင်းသားဘိုလ်ချုပ်လာစားမရှိဘူးကယားတိုင်းသားဘိုလ်ချုပ်တွေလာစားမရှိဘူးကရင်တိုင်းသားဘိုလ်ချုပ်တွေလာစားမရှိဘူးကချင်ကယားကချင်အခုဗမာပါလာပြီဒီတော်လိုင်းမှာဗမာပါလာပြီဗမာဘိုလ်ချုပ်တွေလာတာမရှိဘူးမင်းတို့စစ်ခွေးတွေမင်းတို့ဘောမတွေပဲလာတာတွေပေါ်နေဟမ်
ลาซามิชิบูบาบิโลลาซามิชิเดะติล่ะนาว PDF ดิมานาซามิชิบูโบจ่องซันลุ่ยไล่อยู่ยาเอาลุบไปเกดาลาซาชิล่ะแกโบจ่องซันลุ่ยไล่อยู่ยาเอาซ้อนๆไปเกดาลาซาอยู่ปิ๊ดเอาลุบไปเกดาล่ะหล่านเยล่ะตะไมตะไมกูหล่านเยล่ะหล่านเยล่ะตะไมกู หล่านเยล่ะตะไมกูหล่านเยล่ะเนาะอะรู้မျိုးเสร็จติหล่านเยเลยมินุสากาสะสิโกดิหล่านเยอยู่เป็นหล่านเยมั้ยแหละตะตะลงคูดอกตะสวยลงตะเมียวลงตะโคอยู่เว้ยญาติมานายกันมาตะซองมงลาปีนี่ซอมินุสากาสะอะตั่วลงไปได้ปวยเว้ยฮะมาดาตะซองมงลาปีนี่ตะโคจีญาณนี่อะมินุสากาสะฤดีตั่วลงไปดามินุตะโคฤดีอยู่เว้ยลงไปได้ปวยเว้ยเอาซะเนาะ กินไดนาโบชุบดิกะยาไดนาโบชุบดิลาซาไม่ชิบูตั้วจิตั้วเนี่ยดูสิตักกะสิตักเนี่ยตอเรมานี่เดเต้เนี่ยนี่เดถ้าตบาวะเว้ยไตมิตาวินท้าส่องเนี่ยล่ะกูเต้กูลาส่องกูเต้กูลา